မင်္ဂလာပါကျွန်တော်ရော်နီဆန်းလွင်ပါကျွန်တော်ဆီယမောင်စုရှင်ဘာသာပြန်ထားတဲ့ပင်လယ်ပြာနဲ့တင်ငါအိုးဆိုတဲ့စာအုပ်လေးဖတ်ပြနေတာဒီကနေ့အပိုင်းခွန်ဇက်သိမ်းပိုင်းလေးပါအဖိုးသည်တက်မချင်းကိုငြိမ်အောင်ကတ်ထားလိုက်ပြီးရွက်ကြိုးကိုလည်းအသေးတုပ်လိုက်သည်ထို့နောက်ပဲ့ချောင်ထဲမှလက်ရိုက်တင်းပုတ်ကိုလှမ်း၍ဆွဲသည်ထိုတင်းပုတ်မှာလှော့တက်ကြိုးတစ်ချောင်းကိုနှစ်ပေခွဲမျှရှည်အောင်ဖြတ်ထားသည့်အရာသာဖြစ်သည်တင်းပုတ်လက်ကန်၏အနေအထားကြောင့်စုံကန်၍မရပဲလက်တစ်ဖက်သေးဖြင့်ကန်မှအားရပါရကန်နိုင်၏သူသည်တင်းပုတ်ကိုညာလက်ဖြင့်ဆုပ်၍ကန်လျက်ကငမန်းများဝင်လာသည်ကိုစောင့်၍နေ၏ငမန်းမှာနှစ်ကောင်ဖြစ်သည်ပထမဆုံးဝင်ဟပ်မဲ့အကောင်လာပါစေငါသူ့နှာနုကိုဖြစ်ဖြစ်ငယ်ရိတ်ကိုဖြစ်ဖြစ်ရိုက်ပေးလိုက်မယ်ဟုသူအကြံပြုလိုက်၏ငမန်းနှစ်ကောင်စလုံးအနားသို့ကပ်လာကြပြီးသူနှင့်အနည်းဆုံးငမန်းသည်ပါဇက်ကြီးကိုဖျက်၍ငါးဝမ်းပိုက်သားဖြူဖြူကိုဝင်ခဲသောအခါသူသည်တင်းမုတ်ကိုတအားမြောက်၍ထိတ်ပြပြကြီးကိုလေးလေးပင်ပင်ရိုက်ချလိုက်လေသည်တင်းမုတ်နှင့်ထုလိုက်သောအခါငမန်းကောင်းသည်ထုံတိတိရှိသည်ကိုသတိထားမိ၏သို့သောအယိုးကွန်ထိအောင်ခိုက်သွားကြောင်းကိုလည်းသိလိုက်၏ထို့နောက်အဖိုးသည်ငမန်း၏နှာရိုးဖျားကိုခပ်ပြင်းပြင်းတစ်ချက်ထက်၍နှက်လိုက်ပြန်သည်တွင်ငမန်းမှာငါးကြီးကိုလွှတ်၍ရေထဲသို့မြုပ်သွားတော့သည်အခြားငမန်းတစ်ကောင်မှာကတ်ချီခွာချီပြုတ်လုနေရမှပါဇက်ကြီးကိုဟ၍တချီကတ်လာပြန်သည်ဟထားသောငမန်းဆွေများအကြားပဇောင်၌ငါးအသားပတ်များကတ်၍နေသည်ကိုအဖိုးအိုတွေ့လိုက်ရ၏ထိုငမန်းသည်ငါးကြီးကိုပါဇက်နှင့်ဟပ်မိသောအခါမေးရိုးကိုဆေ့၍ကိုက်ထားလိုက်သည်သူသည်ထိုငမန်းအားတင်းမုတ်ဖြင့်လွှဲ၍ရိုက်ပြန်ရာငမန်းသည်ပါဇက်မှအသားစကိုဆွဲဖဲ့ယူရင်းသူ့ဘက်သို့ခေါင်းလှည့်ကြည့်လိုက်၏အဖိုးသည်တင်းမုတ်ဖြင့်နောက်တစ်ချက်ထုလိုက်ရာတွင်ငမန်းသည်ပါဇက်ထဲသို့ပါလာသောငါးကြီးသားများကိုဝါရင်းရှောင်ထွက်သွား၏သူ့တင်းမုတ်သည်ငမန်းဥယေခွန်မာခောက်ခောက်ကိုတွား၍ကြည့်သည်လာအောင်လေအရှုပ်တမလာပါအောင်ကွာဟုအဖိုးအိုကရေရွတ်လိုက်သည်ငမန်းသည်တရှိန်ထိုးဝင်ကငါးကြီးကိုခဲရန်ပါဇက်အစိတွင်အဖိုးအိုကလည်းတစ်ချက်လွှဲ၍ရိုက်လိုက်သည်သူသည်တင်းမုတ်ကိုအားရှိပါရှိမြောက်၍အားကုန်ရိုက်ချလိုက်ခြင်းဖြစ်သည်ဤတစ်ချိန်တွင်ဥကောင်းရိုးကိုဒုက္ခနဲ့ထိသွား၏ထိုနေရာကိုပင်သူကတစ်ချက်ဆင့်၍ရိုက်လိုက်သောအခါငမန်းသည်ငါးကြီးသားကိုပြင်းတွဲစွာဆွဲရင်းရေနက်သို့ပြုတ်ကျသွားလေသည်အဖိုးသည်ထုံငမန်းနှစ်ကောင်မှတစ်ကောင်ကောင်သည်ထက်၍တက်လာအောင်မလားဟုအသင့်စောင့်နေတော့လေတစ်ကောင်မှပေါ်မလာတော့ချေထို့နောက်တွင်တစ်ကောင်ကိုသာရေပေါ်၌ပတ်ချလှည့်၍ကူးနေသည်ကိုပြန်တွေ့ရသည်အခြားတစ်ကောင်ကိုမူကားစူးတောင်ပင်မမြင်ရတော့ချေငါသူတို့ကိုတေအောင်တတ်ဖို့တော့မဖြစ်နိုင်ဘူးအရွယ်ကောင်းတော့ကတော့ဒီကောင်မျိုးတွေရိုက်တက်တာနဲ့တေတာပေါ့ကွာဒါပေမဲ့အခုလဲနှစ်ကောင်စလုံးကိုမရှူနိုင်မကယ်နိုင်အောင်ကိုနှက်လိုက်တာပဲတကောင်မှတတ်တာတာရှိမှမထင်ဘူးတင်းပုတ်ပြားနဲ့ဇုံကန်ပြီးချလိုက်ရရင်တော့လားပထမဝင်လာတဲ့အကောင်တော့ကောင်းကောင်းကြီးဆန့်သွားမှာပဲအခုတော့တေသလားရှင်သလားမသိဘူးဟုသူတွေးနေမိသည်မှတ်ချက်တက်မကျင်ဆိုသည်မှာတက်မရင်တက်ထားသောလက်ကင်တန်းကိုပြောသည်သူသည်ငါးကြီးကိုကြည့်လို့စိတ်မရှိတော့ပေငါးကြီးတစ်ချမ်းကုန်တလောက်ရှိပြီဟုသူသိသည်ငမန်းနှင့်တိုက်စစ်ဆင်နေခဲ့ရသောအချိန်တွင်နေလုံးပျောက်သွားခဲ့ပြီမကြခင်မှောင်သွားတော့မှာပဲမှောင်သွားရင်ဟာဗာနာမြို့ကမီးရောင်တွေကိုတွေ့ရလိမ့်မယ်ငါဟာအရှိဘက်ကိုတိတ်လွန်နေရင်တောင်မှစိတ်ကမ်းခြေအစ်စ်ဖွင့်ထားတဲ့နေရာတွေကမီးရောင်တစ်ခုခုတော့မြင်ရမှာပဲဟုပြောမိသည်အခုနေမှာကမ်းနဲ့တော့တိတ်ဝေးတော့မယ်မထင်ပါဘူးငါအတွက်ဘသူမှစိတ်ပူမနေကြပါစေနဲ့တငယ်လေးကတော့စိတ်ပူမှအမှန်ပဲလေဒါပေမဲ့ငါ့ကိုတော့သူစိတ်ချနေပါလိမ့်မယ်ငါထက်ကြီးတဲ့တန်ငါအိုတွေကတော့ပူပန်ကြမှာပေါ့တခြားလူတွေလည်းဒီလိုပဲရှိကြမှာပါပဲလေငါတို့မျိုးကလူတွေဟာတော်ကြပါတယ်ဟုသူစဉ်းစားမိသည်သူသည်ငါးကြီးကိုအဖော်လို့၍စကားမပြောနိုင်တော့ပေငါးကြီးမှာရုပ်ပြက်ဆင်းပြက်ဖြစ်နေရှာလေပြီထိုချိန်၌ငါးကြီးကိုပြောချင်သောအတွေးတစ်ခုသူ့ခေါင်းထဲသို့ဝင်လာသည်ကောင်းလုံးပြည့်မဟုတ်တော့တဲ့ငါးကြီးရဲ့မင်းဟာငါးစင်စစ်တော့ဖြစ်ခဲ့ပါတယ်ငါခီးလွန်ခဲ့တာကိုနောင်ကျင်လို့မစိုးပါဘူးကွာတို့နှစ်ယောက်လုံးကိုငါဖျက်ဆီးခဲ့မိတာပဲ
ဒါပေမဲ့မင်းနဲ့ငါဟာငမန်းတွေကိုအများကြီးတတ်ခဲ့ပါတယ်ကွာတန်ရာရသွားတဲ့အကောင်တွေလည်းအများကြီးပဲပြောစမ်းမအောင်ကွာအိုကြီးအိုမငါကြီးရဲ့မင်းလဲခေတဲ့အကောင်မှမဟုတ်ပဲငါနဲ့မတွေ့ခင်ငမန်းဖန်တဲ့ကောင်ကိုမင်းတတ်ခဲ့ပလေမင်းကောင်ကဦးချွန်ကြီးဟာအကြောင်းပဲရှိနေတာမှမဟုတ်ပဲငါကြီးသာအသက်ရှင်လျက်လွတ်လွတ်ကျွတ်ကျွတ်ကူးခတ်နေကြရလျင်ငမန်းနှင့်တွေ့သောအခါငါကြီးကဘလို့ခုခံမိလဲဟုသူတွေးကြည့်ခြင်းမိသည်ငမန်းတွေကိုချနေတော့ကသူတို့နှုတ်သီးကိုဖျက်ပစ်လိုက်ရရင်အကောင်းသားကွာဒါပေမဲ့ငါမှရဲတင်းလည်းမရှိတရှိလည်းမရှိခဲ့လို့ပေါ့တကယ်လို့အဲ့ဒီလက်နက်မျိုးတွေပါလို့လှော်တက်မှတက်ပြီးတော့ချလိုက်ရရင်လားတကယ်လက်နက်ကောင်းဖြစ်တော်မှာပဲငါကြီးရောငါရောနှစ်ယောက်သားငမန်းတွေကိုတွေ့လိုက်ကြမယ်ဖြစ်ချင်းကဲညာကြီးမင်းကြီးမှာငမန်းတွေလာပြန်ပါပြီတဲ့မင်းဘာလုပ်မလဲဘလို့လုပ်နိုင်မလဲဟုအတွေးခေါင်ရင်းကသူ့ကိုယ်သူအမေးထုတ်လိုက်ပြန်သည်ချမှာပေါ့ငါမသိမချင်းဒီတရားဝါတွေကိုချနေမှာပဲဟုသူ့ကိုယ်သူပြန်ပြောသည်ပြောမဲ့သာပြောရသည်ယခုအခါအမောင်ထုလွှမ်းလျက်ရှိပြီးကြေရောင်လည်းမရှိမိကိုရောင်လည်းမရှိချေလေသည်မှန်မှန်တိုက်နေသဖြင့်သာရွက်ကလည်းလေကိုမှန်မှန်တဲဆောင်ပေးလျက်ရှိသည်ထိုအခြေအနေမျိုးတွင်သူကအသက်ရှင်နေသူမှဟုတ်ပါစားဟုတွေးထင်စရာဖြစ်တော်သည်သူ၏လက်နှစ်ဖက်ကိုရှက်၍လက်ဖွားနှစ်ခုကိုပုတ်ကြည့်သည်လက်များကိုစုပ်လိုက်ဖြန့်လိုက်လှုပ်ပေးုံဖြင့်နာကျင်သောအသည့်ကပေါ်လာသဖြင့်ငါကမသေးသေးဟုကောင်းစွာသဘောပေါက်လေသည်သူ့ကြောရုပ်ကိုလှေပဲ့နှင့်မိလိုက်စဉ်နာကျင်သောအသည့်လိုခံစားရပြန်သည်ပခုံးများကလည်းအောင့်၍နေသဖြင့်ငါမသေးသေးဟုသောအသည့်ကိုကောင်းစွာရနိုင်ပေသည်ဒီငါးကြီးကိုမိရင်ဖျားရှိခိုးပါမယ်လို့အာမဘန်းတွေခံထားတာရှိတယ်အခုတော့ပင်ပန်းလွန်းလို့ဖျားတော်ရှစ်မခိုးနိုင်တော့ပါဘူးဂုံဒီအိတ်ကိုယူပြီးတော့ပခုံးမှာခြုံထားအောင်မှပါပဲလေအဖိုးသည်လှေပဲ့ကိုမှီရင်းတက်မချင်ကိုထိန်းထားလျက်ကောင်းကင်မှလာမိအလင်းရောင်ကိုစောင့်မျှော်နေမိသည်ငါမှငါးကြီးတစ်ပိုင်းတော့ကြံသေးတာပဲကံကောင်းရင်တော့ဒီငါရင်ပိုင်းကြီးကိုအပါယူသွားနိုင်အောင်မှာပေါ့လေတလောက်တော့ငါမှကန်ရှိဖို့ကောင်းပါတယ်ဘယ်ရှိမှလဲလေငါအကူကကန်ခေခြင်းလို့အပြင်ဘက်ကိုတလောက်ဝေးဝေးစွတ်ထွက်သွားတာကိုဟုသူတွေးနေမိသည်အိုးဒီလိုကြံဖန်တွေးမနေပါနဲ့ဦးလေအိမ်မငိုက်ပဲလှေကိုသာပိတ်ကင်ပေးနေစမ်းပါကန်ဆိုတာကောင်းဖို့အလက်ကြံချင်းကြံနေအောင်မှာပေါ့ဟုသူကိုယ်သူအတန်ထွက်၍ပြောသည်ကန်ဆိုတာဝယ်လို့ရမယ်ဆိုရင်ရောင်းတဲ့နေရာမှာနည်းနည်းပါးပါးငါဝယ်စမ်းချင်ပါပြီလေဝယ်လို့ရမယ်ဆိုရင်တောင်ငါမှဘာနဲ့ဝယ်မတော့ပျောက်သွားတဲ့မှိန်းတို့ကျိုးပဲ့သွားတဲ့ဓာတ်တို့ပေါက်ပြေးနေတဲ့လက်တို့နဲ့ငါကဝယ်လို့ရမှာလေလားဟုသူကိုယ်သူပြောနေသည်အေးလေဒါရီနဲ့ဝယ်လို့ရချင်လည်းရမှာပေါ့84ရက်လုံးလုံးပင်လယ်ထဲမှာနေပြီးကန်တဲ့နေဆက်ဖို့ငါစူးစမ်းခဲ့တာပဲကံပေါ်ကနီးမှလက်မတင်ကလေးလွဲခဲ့ရတယ်အတိတ်ပဲမရှိတာတွေတွေးမနေပါနဲ့တော့လေကန်ထမ်းလာတာမမြင်ရဘူးဆိုတဲ့စကားလို့ဘယ်ပုံဘယ်နည်းနဲ့ကန်စွတ်မယ်ဆိုတာဘယ်သူသိနိုင်ပါမလဲဘယ်ပုံဘယ်နည်းနဲ့ပဲရချင်ရပါစေခွာတင်ထားသလောက်ဈေးနဲ့နည်းနည်းပါးပါးအရယူချင်လိုက်စမ်းပါပြီမြို့ကအလင်းရောင်တွေကိုအခုချိန်မြင်ရရင်ဘလောက်ကောင်းလိုက်မလဲငါကလည်းလိုချင်တာတွေများလုံးနေပါတယ်ဒါပေမဲ့ခုလောလောဆယ်မှာတော့ငါလိုချင်တာဒီတစ်ချက်ပါပဲဟုတောင်စင်ရေမရရှောက်၍တွေးလာခဲ့သည်သူသည်ပဲ့ကိုကန်ရင်ဖြင့်နေသာထိုင်သာအောင်ပြင်၍ထိုင်လိုက်ရာနာကျင်သောဝေဒနာများကဖြစ်လာပြန်သဖြင့်ဟဲငါမသေးသေးပါကလားဟုသဘောပေါက်မိပြန်သည်ည10 နာရီပတ်ဝန်းကျင်ခန့်ရှိသောအချိန်တွင်မြို့မှအလင်းရောင်များကောင်းကင်တွင်တက်၍နေသည်ကိုမြင်ရသည်ထိုလင်းရောင်များမှလာထွက်တော်မူအယောင်များနှင့်ရောနှောနေသောကြောင့်လာမထွက်မီအတန်ငယ်တဲကွဲယုံများသာဖြစ်သည်ထို့နောက်တွင်လေထန်သဖြင့်လှိုင်းပေါင်ပင်တက်ဆပြူသောပင်လယ်ပြင်ကျဲကိုဖြတ်၍မြို့မှအလင်းရောင်များကိုပြက်ပြက်သားသားလှမ်းမြင်နိုင်သည်သူသည်မီးရောင်ပြောင်လက်စွာဟပ်လျက်ရှိသောပင်လယ်ပြင်တဲသို့ဝင်မိစေရန်လှေကိုပဲ့ကန်၍ထိန်းထားခဲ့၏ယခုမကြာခင်ရေစီးကြောင်း၏အနားသက်စွန်းကိုရောက်သွားပြီတော့မည်ဟုသူတွေးမိလေသည်
ကဲစခန်းတော့တိတ်ရမှလောက်ရှိပြီငမန်းတွေငါ့ကိုလာပြီးဒုက္ခပေးကြလိုက်အောင်မယ်ထင်တယ်ဒါပေမဲ့လက်နက်ရဲလို့မရှိတဲ့လူတယောက်ဟာဒီတလဝါတွေကိုမှောင်ကြီးမဲမဲမှာဘလို့ခုခံနိုင်ပါမလဲဟုသူတွေးနေမိသည်သူတကောလုံးမှာတောင့်တင်းနာကျင်၍နေသည်သူရရှိထားသောဒဏ်ရာများနှင့်ပင်ပန်းနွမ်းနယ်လျက်ရှိသောအင်္ဂါအစိတ်ပိုင်းများမှာညပိုင်းအေးတန်ကြောင့်ကိုက်ခဲ၍လာလေသည်ငါနောက်ထပ်ဒီကောင်တွေနဲ့အကျိတ်နဲ့တိုက်เสียခိုက်เสียမကြုံပါရစေနဲ့တော့တကယ်ပဲမကြုံပါရစေနဲ့တော့ဟုသူဆုတောင်းနေမိသည်သို့သောတကောင်ရန်သို့ရောက်သည့်အခါတွင်တိုက်ရခိုက်ရပြန်သည်ဤတစ်ချိန်တိုက်ခိုက်ရခြင်းသည်အချင်းနှီးသာဖြစ်သည်ကိုလည်းသူသဘောပေါက်လေသည်ငမန်းများသည်အုံနှင့်ချီ၍လာခြင်းဖြစ်သည်အဖိုးသည်ရေထဲတွင်ဖြတ်၍လာသောငမန်းစုတော်များနှင့်အရေးအကြောင်းကိုမြင်ရသည်ငါကြီးကိုလာ၍တွတ်ဆင်၌ငမန်းများကိုမှပြောင်လက်လက်အယောင်များရေထဲတွင်ထွက်ပေါ်လာသည်ကိုတွေ့ရသည်သူသည်ငမန်းပါးစပ်များဖြင့်ငါကြီး၏အသားကိုတဆက်ဆက်ကိုက်ခဲနေသောအသက်များလည်းကြားရ၏ငါကြီး၏အောက်မှနေ၍ဝင်ခဲပြီးစောင့်ဆွဲသောကြောင့်လှေကလေးတသိမ့်သိမ့်ဖြစ်နေသည်ကိုလည်းသိရသည်အဖိုးသည်ငမန်းကောင်းဟုထင်ရသောအရာများကိုတရဇက်ထုရိုက်ချနေသည်ထိုချိန်တွင်တင်းပုတ်ကိုတစုံတရာကဆွဲယူလိုက်တဲ့ကဲ့သို့သိရပြီးတင်းပုတ်သည်လက်ထဲကလွတ်သွားလေသည်အဖိုးသည်တက်မကျင်ကိုပဲ့မှဆွဲဆောင်ယူလိုက်၍တက်မကျင်နှင့်ဆက်ပြီးငမန်းကောင်းများကိုခုတ်ရိုက်နေပြန်သည်သူသည်တက်မကျင်ကိုလက်နက်ဖက်ဖြင့်စုံကန်၍တစ်ချက်ပြီးတစ်ချက်လွှဲရိုက်နေခြင်းဖြစ်သည်ငမန်းများသည်လေဦးပိုင်းအထိတိုးလာကြသည်တကောင်ချင်းဝင်ဆွဲသည့်အခါဆွဲ၍ပြိုင်သူဝင်ဆွဲသည့်အခါဆွဲ၏ငမန်းတွေ့၍ပဲ့ကျသွားသောငါးသားပတ်များသည်ငမန်းများတစ်ချိန်ဆွဲရန်လှည့်လာသောအခါရေအောက်တွင်ပြောင်လက်လက်အယောင်ထွက်နေကြသည်နောက်ဆုံးတစ်ကောင်သည်ငါးကြီး၏ခေါင်းပိုင်းကိုလာ၍ဆွဲသောအခါအားလုံးကိစ္စပြက်ပြီးဖြစ်ကြောင်းအဖိုးအိုသဘောပေါက်လိုက်မိသည်သူသည်ငါးကြီး၏ခေါင်းပိုင်းကိုသွားများနှင့်ခဲ၍ထားသောငမန်းအားခေါင်းတဲ့ကိုတက်မကျင်နှင့်ရိုက်ချလိုက်သည်ငမန်းမှာငါးကောင်းကိုလည်းဖဲ့၍မရသေးချေအဖိုးကလည်းတစ်ချက်ပြီးတစ်ချက်ဆင့်၍ရိုက်ချသည်ထိုခိုက်တက်မကျင်မှာဖြောက်ခနဲကျိုးသွားသံကြားရပြီးကျိုးသောအပိုင်းဖြင့်ပင်ငမန်းဖိုက်ထဲသို့စိုက်ဝင်သွားစေရန်အားရှိပါရှိစောင့်ထိုးလိုက်သည်တက်မကျင်သည်ငမန်းကိုယ်ရဲသို့စူးဝင်သွားကြောင်းသိလိုက်ရသဖြင့်နောက်တစ်ချိန်စိုက်၍ထိုးလိုက်ပြန်သည်ငမန်းလည်းငါးကြီးကောင်းကိုလွှတ်၍လှည့်ထွက်သွားသည်ထိုငမန်းသည်ငမန်းအုပ်ထဲမှနောက်ဆုံးအကောင်ဖြစ်သည်သူတို့အတွက်ငါးသေးကြီးတွင်စားစရာမကြံတော့ချေအဖိုးသည်အသက်ရှူပင်မှား၍နေသည်ပါဇက်ထဲတွင်ဖန်တွတ်တွတ်ဖြစ်နေပြီးချိုရဲရဲချွဲတဲတဲဖြစ်နေ၏ထို့သောဖြစ်သည်ကိုအခိုက်အတန့်အားဖြင့်စိုးရိမ်ပူပန်လိုက်မိ၏သို့သောသူ့၌ထူးထူးထွေထွေဖြစ်မလာချေအဖိုးသည်ရေပြင်ပေါ်သို့ဒရွေးထွေးချလိုက်ရင်ဒါကိုစားကြတော့အယုတ်တမာတွေရဲ့ပြီးတော့လူသားစားရတယ်လို့အိမ်မက်မက်ကြပြီးတော့ဟုဆိုလိုက်သည်အဖိုးသည်ယခုအခါအဖက်ဆယ်များအောင်အရှုံးပေးလိုက်ရပြီဖြစ်ကြောင်းသဘောပေါက်သွားလေသည်ပြီးနောက်သူသည်ပဲ့ပိုင်းသို့သွားလျက်တက်မချင်းအကျိုးကိုတက်မရွက်အပေါက်တွင်ပြင်၍စွတ်သည်တက်မချင်းအကျိုးသည်လှေကိုပဲ့ကန်၍ဖြစ်လောက်အောင်ရှည်သေးသည်ကိုတွေ့ရ၏သူသည်ဂုံကြီးစကိုကြောတွင်ပတ်လိုက်ပြီးလှေကိုအပြန်လန်းတိုင်းပဲ့ကန်၍လာခဲ့သည်လှေသည်ငင်းငင်းသားသားပင်ရွက်လွှင့်လျက်ရှိလေ၏အဖိုးတွင်ထွေထွေရရတွေးတောချက်ခံစားချက်များမရှိတော့ချေအတွေးမျိုးစုံတို့၌တွေးတောကျင်လည်ရသောအဆင့်ကိုကြော်ခဲ့ပြီးဖြစ်ရာလှေကလေးကိုအိမ်ရှိရာစိတ်ကမ်းသို့မိမိတတ်နိုင်သလောက်ချောချောမောမောရောက်ရှိရေးကိုသာအာယုံစိုက်လျက်ရှိသည်ညာကြီးမင်းကြီးတွင်အယိုးသာကြံတော်သောငါးကြီးဤကိုငမန်းများလာ၍တွတ်ကြသေးသည်သို့သောအယိုးအရင်ကိုသာကြိုက်ကြရတော့သည်အဖိုးသည်ထုံငမန်းများကိုဂယုလည်းမဆိုင်တော့ချေလေကိုဖြောင်းဖြောင်းပဲ့ကန်ရန်ကိစ္စမှတပါဘာဆိုဘာမျှပင်ဂယုမဆိုင်တော့ချေလေကလေးတွင်ကြီးမားသောဝင်ပိုမပါတော့သဖြင့်ရွက်ရွှင်ရွှင်ဖြင့်ပေါ့ပေါ့ပါပါသွားနေနိုင်မည်ကိုသာသူသတိပြုမိလေသည်ငါလေကလေးအကောင်းပကတိရှိသေးတာပဲတက်မကျင်ကျိုးရကလွဲရင်ခိုင်ခိုင်လုံလုံနဲ့မပြတ်မစည်းရှိသေးရဲ့တက်မကျင်ကိုအသစ်ထဲဖို့ကတော့မခဲရင်ဘူးဟု၍အဖိုးသည်တွေးတောနေမိ၏
သူသည်ရေစီးချောင်းထဲသို့ဝင်မိပြီဖြစ်ကြောင်းကောင်းစွာသိရပြီကမ်းခြေရှိနယ်သစ်ဖွင့်ထားသောအရက်များစီမှမီးအောင်တို့ကိုလည်းတွေ့ရလေပြီသူဘယ်နေရာရောက်လာပြီကိုသိရပြီဖြစ်သည့်အတွက်အိမ်သို့ချောချောမောမောရောက်ရေးမှခက်ခဲစရာမရှိတော့ပေလေဟာငါတို့ရဲ့မိတ်ဆွေအစ်စ်ပဲတခါတလေဆိုရင်ပေါ့လေပင်လယ်ကြီးမှာတော့ငါတို့မိတ်ဆွေတွေရောရန်သူတွေရောနှောလို့ရှိပါရဲ့ဒါဖြင့်အိယာကတော့ငါအဖော်ပဲအိယာထဲမှာကွေးရရင်တော်ပါပြီလေခုနေများအိတ်လိုက်ရရင်တကက်စီးစိမ်ကြီးနေမှာပဲအရှုံးပေးလက်မြောက်ရတဲ့အချိန်မှာဆိုတော့တတ်တာခိုနာခွင့်ရတာပဲကို့အိယာကိုတလောက်တတ်တာတဲ့နေရာလို့ငါတခါမှသဘောမပေါက်ခဲ့ဘူးဒါနဲ့ငါဘာကိုအရှုံးပေးလိုက်ရတာပါလေဟုတ်သူတွေးနေမိသည်အိုးဘာကမှအနိုင်ယူတာမဟုတ်ဘူးငါကိုကဝေးထွက်သွားလို့ဟုအော်ကြီးဟစ်ချေပြောမိသည်သူသည်စိတ်ကန်းသို့ရွက်တက်၍ဝင်လာသောအခါဘီယာဆိုင်တွင်မီးများညှိလျက်ရှိပြီးလူတိုင်းအိယာဝင်နေကြပြီလေသည်တဖြည်းဖြည်းထန်လာ၍ပြင်းတိုက်၍နေပြီဖြစ်သည်သို့သောစိတ်ကန်းကလေးတစ်ခုလုံးမှာစိတ်ငြိမ်လျက်ရှိ၏သူသည်ကြောက်ဆောင်ရင်းရှိကြောက်ဆွဲအငူကလေးရှိရာသို့ဝင်ဆိုင်လေသည်သူကိုကူပေါ်လောင်ပတ်ပြုမိသူမရှိချေထို့ကြောင့်လေကလေးကိုသူနိုင်သလောက်သာကုန်းပေါ်သို့ဆွဲတင်ရလေသည်လေပေါ်ကဆင်းပြီးနောက်ကြောက်တုံးတစ်ခုတွင်လေကိုမြဲမြံစွာခြိလိုက်လေသည်သူသည်ရွက်တိုင်ကိုနှုတ်လိုက်ပြီးနောက်ရွက်ကိုလက်၍ပတ်ချီလိုက်သည်ထို့နောက်ရွက်လက်ကိုထမ်းပြီးတောင်ကုန်းကလေးပေါ်သို့တက်လာခဲ့သည်ထိုချိန်ကျမှသူဘလောက်ပင်ပန်းနေသည်ကိုသိရ၏အဖိုးသည်ခတ္တနားရင်နောက်ကျောင်းကိုပြန်လှည့်လိုက်သည်ရေထဲတွင်ရောင်ပြန်ဟပ်လျက်ရှိသောလမ်းမီးရောင်များကြောင့်လှေနှင့်တွဲလျက်ရှိသေးသောငါးတီကောင်ကြီး၏အမိသည်ပဲ့စွန်းကိုကျော်လျက်ထိုးထောင်ထွက်နေသည်ကိုတွေ့ရလေသည်ထို့ပြင်ငါးကြီး၏ဖြူဖွေးသောအယိုးပြိုင်ကြီးအားခေါင်းပိုင်းမဲကြီးနှင့်နှုတ်သီးချွန်ကြီးကိုပါမြင်ရသည်သူသည်ကန်းဆက်တောင်ကုန်းလေးပေါ်သို့ဆက်၍တက်ခဲ့ပြန်သည်ကုန်းထိပ်သို့ရောက်သောအခါမှောက်လျက်လဲပြန်ရာရွက်လက်ကြီးပခုံးတွင်ပြလျက်အတန်ကြာမထနိုင်ပဲရှိနေခဲ့သည်သူသည်ကျုံ၍ထ၏သို့သောထ၍ပင်မရနိုင်အောင်ရှိသည်ထို့ကြောင့်ရွက်တိုင်လေးကိုထမ်းရင်းမြေကြီးပေါ်၌ထထိုင်ကာလမ်းကိုမျှော်ကြည့်မိလေသည်ကြောင်တကောင်သည်ခတ်ဝေးတွင်သူ့လမ်းသူသွားနေသည်ကိုအဖိုးအိုသည်ငေးကြည့်နေမိ၏ထို့နောက်လမ်းတစ်လျှောက်ကိုအတိတ်ပဲမရှိကြည့်နေမိပြန်သည်နောက်ဆုံးတွင်ရွက်တိုင်လေးကိုပခုံးမှချ၍အာယူပြီးမတ်တက်ရလိုက်သည်ထို့နောက်ရွက်တိုင်လေးကိုပခုံးပေါ်ပြန်တင်၍လမ်းအတိုင်းဆက်လျှောက်လာခဲ့သည်သူ့တဲဆုပ်ကလေးစီသို့မရောက်မီသူသည်လမ်းတွင်ငါးခါတိနားခဲ့လေသည်တဲအတွင်းသို့ရောက်သောအခါသူသည်ရွက်လက်ကိုတဲနေရန်တွင်ထောင်ထားလိုက်၏မောင်ထဲ၌ရေပလင်းကိုစမ်း၍ရှာပြီးရေတစ်ချိုက်တောက်လိုက်သည်ထို့နောက်အိယာပေါ်သို့ပြစ်လဲချလိုက်သည်ပြီးလျင်ဆောင်းကိုပခုံးပေါ်သို့ဆွဲ၍ခြုံပြီးလျင်ကြောနှင့်ခြေတော်များကိုပါလုံအောင်ဖိသည်ထို့နောက်လက်ပွားများကိုဖြန့်၍ဆန့်ထားလိုက်ပြီးသတင်းစာခင်းပေါ်၌မှောက်လျက်သားအိတ်လိုက်လေသည်နောက်တစ်နေ့နံနက်၌သူသည်အိတ်ပျော်လျက်ရှိစဉ်တငယ်ကလေးသည်တကားပေါက်မှသူ့ကိုလာ၍ကြည့်သည်လေသည်အလွန်ပြင်းထန်၍နေ၏ထို့ကြောင့်ပင်လယ်သို့ထွက်မိလှေများထွက်ကြတော့မည်မဟုတ်ချေတငယ်ကလေးသည်အိယာထနေမြင့်ခဲ့ပြီးသူနနက်တိုင်းလာနေကြတိုင်းအဖိုးအို၏တဲငယ်သို့လာခဲ့ခြင်းဖြစ်သည်တငယ်ကလေးသည်အဖိုးအိုအသက်ရှူလျက်နေသည်ကိုတွေ့ရသည်လှန်ထားသောလက်ဖွားများကိုမြင်ရသောအခါငိုရှိုက်မိလေတော့သည်သူသည်တိတ်ဆိတ်ကလေးထွက်လာခဲ့ပြီးအဖိုးအိုအတွက်ကော်ဖီသွားယူလေသည်လမ်းတစ်လျှောက်လုံးသူသည်ငိုယို၍သွား၏တငါအများသည်ကန်းဆက်တွင်စိုက်ကပ်ထားသောလှေကလေးအနီးတွင်ဝိုင်း၍ကြည့်နေကြ၏လှေနံနှင့်ရှင်၍တွဲချီထားသောငါးကြီးကိုကြည့်နေကြခြင်းဖြစ်သည်လူအုပ်ထဲကတူသည်သူ့ပေါင်းမိများကိုလက်၍ရေစက်သို့ဆင်းပြီးငါးရိုးကြီးကိုအမီးဖျားမှခေါင်းဖျားအထိကျိုးတစ်ချောင်းနှင့်တိုင်းကြည့်နေလေသည်တငယ်ကလေးသည်လှေရှိရာကန်းဆက်သို့ဆင်းမသွားချေသူစောကတစ်ခေါက်ဆင်းကြည့်ခဲ့ပြီးဖြစ်၍သူ့စားအခြားတန်ဃာတဦးကလှေကလေးကိုစောင့်ကြည့်ပေးနေသောကြောင့်ဖြစ်သည်အဖိုးကြီးဘယ်နဲ့နေသလဲဟေးဟုတန်ဃာတဦးကလှမ်းမေးသည်
အိတ်နေတော့မယ်ဟုတငယ်ကလေးကပြန်ပြောသည်ဘယ်သူမှသွားပြီးမနှောက်ယှက်ကြပါနဲ့ဗျာတငယ်ကလေးသည်သူ့ငိုနေကြောင်းအခြားသူများမြင်မြင်ကိုဂယုမဆိုင်ချေအမေကနေခေါင်းထိ18ပေရှိတယ်ပြုဟုငါယုတ်ကြီးကိုတိုင်းနေသူကအော်ပြောလိုက်သည်ရှိမှပေါ်ဟုတငယ်ကလေးကပြောသည်တငယ်ကလေးသည်ဆိုင်အတွင်းသို့ဝင်၍နှုတ်စီခွက်နှင့်ကော်ဖီတစ်ခွက်ကိုသွားမှာလေသည်တကြားများများမလှိုင်များများနဲ့ခပ်ပူပူကလေးလုပ်ပြပြီးတော့ဘာရုံးမလဲမယူသေးပါဘူးသူ့နိုးမှဘာစားမလဲလို့သိရမှာမိလာတဲ့ငါးကြီးကအေးယာမငါးကြီးပဲကွာဒီလောက်ကြီးတာတခါမှမမြင်ဘူးမင်းမနေ့ကရတဲ့ငါးနှစ်ကောင်လဲခက်ကြီးကြီးပဲကွာဟုဆိုင်ရှင်ကပြောနေသည်အိုးကျွန်တော်ငါးတွေကအလက်ကားဟာပါဗျာဟုပြောရင်းတငယ်ကလေးသည်ငိုမိပြန်သည်မင်းတခုခုတောက်ပါလားကွာဟုဆိုင်ရှင်ကတငယ်ကလေးအားပြောလိုက်သည်မတောက်တော့ပါဘူးဟိုလူတွေကိုပြောထားစမ်းပါဗျာအဘစန်တီယာကိုတွားမနှောက်ယှက်ကြပါနဲ့လို့ကျွန်တော်လည်းပြန်လာခဲ့အောင်မယ်အေးကွာငါကလည်းသူ့အတွက်စိတ်မကောင်းတဲ့အကြောင်းပြောပြလိုက်ပါပြောလိုက်ပါမယ်ကျေးဇူးပဲဟုတငယ်ကလေးကပြန်ပြောသည်တငယ်ကလေးသည်အဖိုးအို၏တဲစီသို့နှုတ်စီခွက်နှင့်ထည့်ထားသောကော်ဖီပူပူကိုယူလာရင်းအဖိုးအိုနိုးသည့်အထိဘေးကထိုင်ဆောင်နေလေသည်ဒီချိန်တွင်အဖိုးအိုသည်နိုးရော့မြေကဲ့သို့လူးလွန်လာ၏သို့သောနှစ်ချိုက်ချိုက်ပြန်၍အိပ်ပျော်သွားပြန်လေသည်ထို့ကြောင့်တငယ်ကလေးသည်လမ်းတစ်ဖက်သို့ဖြတ်ကူး၍ကော်ဖီကိုနှွေးထားရန်ထင်းသွားရှာလေသည်နောက်ဆုံးတွင်အဖိုးအိုသည်နိုးလာလေသည်မထားနိုင်အောင်ပါဟော်ရာလေးကိုတောက်လိုက်အောင်ဟုတ်တငယ်ကလေးသည်ကော်ဖီတစ်ချုပ်ကိုဖန်ခွက်ထဲသို့လောင်းထည့်ပေးနေသည်အဖိုးသည်ဖန်ခွက်ကိုယူ၍တောက်လိုက်၏မာနိုလင်ရေအဘတော့ရှုံးခဲ့ပြီကွာကြာနာရှုံးခဲ့ပြီအဘဟာငါးကြီးကိုအရှုံးပေးရတာမဟုတ်ပါဘူးဖမ်းလာနိုင်တာပဲရပြီမှရှုံးခဲ့တာပါကွာတကယ်ပါပဲပက်ဒရီကိုကလှေနဲ့လှေပေါ်ကပစ္စည်းတွေကိုကြည့်ထားတယ်ဟိုငါးကောင်းကြီးကိုဘယ်လိုလုပ်ကြမလဲပါအပိုင်းပိုင်းဖြတ်ပြီးမြုံထဲမှာငစာလုပ်ပါလို့ပက်ဒရီကိုပြောလိုက်ပါကွာမင်းကိုရောပါမင်းလိုချင်ရင်ယူလိုက်ပြီးတော့ကျွန်တော်လိုချင်တယ်ပြီးတော့ရှေ့ဆက်ပြီးလောက်ချကန်ကြဖို့ကိစ္စတွေကိုလည်းကြံကြအောင်မှဖြစ်မယ်အဘရဲ့သူတို့အဘကိုရှာကြသေးသလားရှာကြတာပေါ့ကမ်းခြေဆောင်အဖွဲကရောလေရင်ပြန်တယ်ရောရှာကြတယ်ပင်လယ်ကြီးကတိတ်ကြီးပြီးလှေကလေးကပစ္စည်းကွေးဆိုတော့ဘယ်ရှာလို့တွေ့မလို့ကွာဟုတ်အဖိုးအိုကပြန်ပြောလိုက်သည်သူသည်ပင်လယ်ထဲ၌ရှိစဉ်တကူရီစကားပြောခဲ့ပြီးယခုမှအဖော်နှင့်စကားပြောခွင့်ရသောအရာသာကိုများစွာနှစ်ချိုင်နေမိသည်ပြီးမှငါမင်းကိုသတိရတယ်ကွာမင်းကဘာဖမ်းမိသေးသလဲဟုမေးလိုက်၏ပထမနေ့မှာတစ်ကောင်နောက်တစ်နေ့မှာတစ်ကောင်တတိယနေ့မှာတော့နှစ်ကောင်မိတယ်အဲ့ဒါနေသိဟိအခုတော့အဘနဲ့ကျွန်တော်အတူငါးဖမ်းထွက်ကြမယ်နော်အဘနဲ့မထွက်ချင်ပါနဲ့ကွာအဘကကန်ဆိုးတဲ့လူကွာရှေ့ကိုကန်ထမဲ့စခန်းလေးမရှိတော့ပါဘူးအိုးကန်ဆိုတာကိုဘေးဖက်ထားလိုက်စမ်းမအဘယာကျွန်တော်ပိုင်ကန်ပါလာမှာပေါ့ဟုတငယ်ကလေးကပြောလိုက်သည်မင်းမိဘတွေကဘာပြောဦးမလဲမသိဘူးကျွန်တော်အရေးမဆိုင်ပါဘူးမနေ့တုန်းကလည်းနှစ်ကောင်တောင်ဖမ်းပေးခဲ့တာကျွန်တော်ဟာအဘနဲ့အတူလိုက်ပြီးတင်စရာတွေအများကြီးရှိသေးတယ်ငါတို့မှာထိုးမိန်တစ်ချောင်းကောင်းကောင်းရှိဖို့လိုတယ်ကွာမင်းကိုလှေပေါ်မှာအတင်ထားရမယ်မော်တော်ကား၄တန်ဟောင်းတစ်ချောင်းလောက်ကိုသုံးနိုင်တာပဲကွာနာဘာကိုအမှာတွားပြီးတမှာပေါ့မင်းကခြုံဖို့တော့လိုတယ်ဒါပေမဲ့မီးပေးရင်ဆက်သွားလိမ့်မယ်ငါဓာတ်ကိုမီးပေးထားလို့ကျိုးသွားပြီကျွန်တော်မော်တော်ကား၄တန်နဲ့နောက်ထပ်ဓာတ်တစ်ချောင်းလုပ်ပေးမယ်ဒါနဲ့နောက်ထပ်ဘယ်နှစ်ရက်လောက်လေပြင်းတက်နေအောင်မလဲပါ3ရက်လောက်ပေါ့ကွာမတက်ကဓာတ်ထက်ကြာရင်လည်းကြာမှာပေါ့ဒီတော့တွင်ကျွန်တော်အစင်းသစ်လုပ်ထားမယ်လေအဖလက်တွေလည်းအနာကျအောင်သာကူးဆိုင်ပါအဖရဲ့လက်တွေကိုပြောက်အောင်လုပ်ဖို့တော့ငါသိပြေးသားပါကွာဒါနဲ့ညကဒလွေးထွေးလိုက်တော့ထူးထူးဆန်းဆန်းနေပါလာတယ်ငါရှင်တွေကတခုခုချွတ်ယွန်းသွားသလိုပဲအဲ့ဒါပြောက်အောင်ခုပေါ့အဖရဲ့အခုတော့ငြင်းနေပါအောင်အဖအင်ကြီးလဲဖို့တွားယူလိုက်အောင်မယ်စားစရာတခုခုလဲယူအောင်မှငါမရှိတော့ခုတော်တွင်ထုတ်တဲ့သတင်းစာတွေရရင်ယူခဲ့ပါကွာဟုတ်အဖိုးအိုကပြောလိုက်သည်ညံ့ညံ့သာနေကောင်းအောင်လုပ်ပြီးတော့ပါရဲ့
အဘကကျွန်တော်ကိုတင်ပေးဖို့နဲ့ကျွန်တော်ကတပည့်ခံဖို့ပညာတွေအများကြီးရှိသေးတယ်အဘလည်းတော်တော်ပင်ပန်းနေပြီအေးကွာအများကြီးပင်ပန်းတာပေါ့ဟုတ်အဖိုးအိုကပြန်ပြောသည်ကျွန်တော်စားစရာနဲ့သတင်းစာတွေယူခဲ့မယ်အဘသာကောင်းကောင်းနားနေစမ်းပါအဘလက်ကိုထဲဖို့ဆေးလဲဆေးဆိုင်ကဝယ်ခဲ့မယ်အေးပက်ထရီကိုပြောဖို့မမေ့ပါနဲ့ကွာငါကောင်ကြီးဟာသူ့အတွက်ပဲလို့မမေ့ပါဘူးအဘကျွန်တော်ပြောလိုက်ပါမယ်တငယ်ကလေးသည်တကားပေါက်မှထွက်၍ကြောက်စရစ်ခင်းသောလမ်းတိုင်းဆင်းလျှောက်သွားလျက်ရှိသောအခါငိုမိပြန်လေသည်ထိုနေ့ညနေတွင်ဘီယာဆိုင်၌ခီးသည်တစုရောက်လာ၍တောက်ကြစားကြပျော်ပါကြသည်ဧည့်သည်များသည်ဘီယာဘူးကွန်အလွတ်များနှင့်ဘာရာကျူတာငါးများရှိရာရေတိမ်ဆက်သို့လှမ်းကြည့်မိကြသည်ထိုထဲမှအမျိုးသမီးတဦးသည်အမိတကားကနှင့်ငါးရိုးဖြူဖြူကြီးတစ်ခုဒီလိုင်းနှင့်တူကန်းဆက်သို့ပါလာသည်ကိုတွေ့ရလေသည်ထိုချိန်၌ပင်လယ်ကွေ့အလွန်တွင်အရှိလေပြင်းပြင်းမှန်မှန်တိုက်လျက်ရှိ၏ဟိုဟာကြီးကဘာကြီးပါလဲဟုဧည့်သည်အမျိုးသမီးသည်လက်ညှိုးညွှန်ရင်းစပွဲကျိုးအားလှမ်းမိလိုက်၏ငါးရိုးစုကြီးမှာအသုံးမဝင်သောအမိုက်တရိုက်ဘွားဖြင့်ပင်လယ်ထဲသို့လှိုင်းနှင့်တူမျောပါသွားရန်အသင့်ရှိနေတော်သည်တီဘာရွန်းဆိုတဲ့ငါလေငမန်းကဟုစပွဲကျိုးသည်ဖြစ်သည်များကိုအတူချုံ၍ရှင်းပြမည်ပြုသည်ကျမဖြင့်ဒီလောက်အမိလှတဲ့ငမန်းမျိုးကိုတွေ့ပဲမတွေ့ဘူးပါဘူးကိုလည်းမတွေ့ဘူးဟုအမျိုးသမီးနှင့်အတူပါလာသောယောက်ျားဘော်ကဝင်ပြောသည်လန်ကလေးတိုင်းတက်၍သွားလျင်ရောက်နိုင်သည့်သူ၏တဲဆုပ်ကလေးထဲ၌အဖိုးအသည်အိပ်ပျော်လျက်ရှိပြန်သည်သူသည်မျက်နှာအပ်၍ဝင်လျာမှောက်အိပ်နေပြီးတငယ်ကလေးကသူ့ဘေးမှထိုင်ဆောင်နေသည်အဖိုးအိုကချင်းသေးများကိုအိမ်မက်မက်နေလေသည်မောင်စုရှင်ပင်လယ်ပြာနဲ့တငါအိုအခန်းဆက်ဖတ်ပြနေတာဒီနေ့ပြီးပါပြီကျွန်တော်ရောနေစမ်းနဲ့မှာနောက်ထောင်ပေးခဲ့ကြတဲ့အားလုံးကျေးဇူးတင်ပါတယ်ခင်ဗျပျော်ရွှင်ချမ်းမြေ့ကြပါစေ